မကွေးတိုင်းရောဒေသကန့်ကောမြို့နယ်မင်းရွာရဲကင်းစခန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်10ယောက်ကိုစစ်တုံးပန်းအဖြစ်ဖမ်းဆီးရမိခဲ့တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ရှင်။ဇွန်ဘာလ3ရက်နေ့မနက်9နာရီခွဲလောက်ကမကွေးတိုင်းရောဒေသကန့်ကောမြို့နယ်မင်းရွာနယ်မြေရဲကင်းစခန်းကိုဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရာမနက်9နာရီခွဲမှာစခန်းတစ်ခုလုံးကိုရရှိခဲ့ကရဲကင်းစခန်းဝင်းကိုနေ့လယ်ပိုင်းမှာမီးရှို့ဖျက်ဆီးခဲ့ကြတယ်လို့ ABSDF ပြန်ကြားရေးတာဝန်ခံကပြောပါရယ်။စစ်ကောင်စီတပ်ဘက်ကလက်နက်ငယ်အလက်30ကျော်နဲ့60မမလက်နက်ကြီးတွေကိုတင်စီရရှိခဲ့ပြီးစစ်သားနဲ့ရဲတပ်သား10ယောက်ကိုတော့စစ်တုံးပန်းအဖြစ်ဖမ်းဆီးရမိခဲ့တယ်လို့ဆိုပါရယ်။တပ်ဖွဲ့စုပေါ်တော့ဒီရဲဘော်တွေအနေနဲ့ဒါကကျွန်တော်တို့ထိခိုက်တာကတော့နောက်ဆုံးရင်လည်းဒါကမျိုးရည်တော့မရှိခဲ့ပါဘူးပနင်းခွဲထူးတာတို့ပေါ့နော်ဝါညောင်းထူးတာတို့တော့ပဲကျွန်တော်တို့ဖြစ်သွားခဲ့တာပါပဲအခုတော့ကျွန်တော်ရဲစခန်းကိုကျွန်တော်ထိန်းထားတယ်ထိန်းထားပြီးတော့ရံပြီးတော့ရံပြီးပတ်သက်တယ်ပေါ့နော်ကံကုန်မှု450ကပြီးတော့500ကျော်တော့လည်းချက်ကြောင်းထိုးပြီးတော့ပေါ့နော်ဖြစ်ကူတာတဲ့ပုံစံမျိုးနဲ့အခုထွက်လာတာရှိတဲ့အခါမှာကျွန်တော်ရဲစခန်းကိုလက်ရှိမိရှုပ်ချက်ပြီးပါပြီမင်းရွာရဲကင်းစခန်းတိမ်တိုက်ပွဲကိုကံကောခရိုင်တယင်တတယင်ခွန်တယင်ဆက်တတယင်ဆက်နှစ်တယင်ဆက်လေးတယင်ဆက်ကိုနဲ့ဒေသခံရဲကြီးပကဖားရီအပါအဝင် ABSDF column 3တို့ပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။မင်းရွာရဲကင်းစခန်းမှာစစ်သားနဲ့ရဲအင်အား50ကျော်တပ်ဆွဲနေထိုင်ကြပြီးတိုက်ပွဲကျင်းမှာဒူရဲအုပ်အင်းမင်းစိုးအပါအဝင်20ကျော်တိုက်ဆုံခဲ့ပြီးတပ်သား9ယောက်ကတော့လက်နက်တွေနဲ့အတူထွက်ပြေးသွားတယ်လို့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်။ဒီနေ့မနေ့ကမှသူတို့ကလည်းဒီလိုအောင်တက်ဖက်ကြနေပြီးတော့ပဲပေါ့နော်။ဒီကျွန်တော်ဒီချစ်ကူလေးပေးနေပါတယ်ဗျ။ချစ်တာတော့ပါလေကျောင်းကားတော့ချစ်လေးပေါ့နော်ဒီမှာလည်းညတော်ဝန်ထမ်းပါပဲတကယ်ကြီးကဒီ2023ခုနှစ်ထဲမှာပေါ့နော်ဒီအခုပေါ့နော်ဒီအခုဒီနှောင်းတိုင်းပေါ့နော်ဒီဆယ်တာပိုင်း၉တာပိုင်းဆယ်တာပိုင်းအစလို့ကျွန်တော်တို့ကစစ်ပေါ်မှာလည်းကြီးနေတာပဲစစ်ပေါ်မှာလည်းကြီးနေတာဖြစ်တဲ့ဆောင်တကယ်ရောဒီတိုက်ပွဲတွေကတော့ခက်ခက်ခဲကြီးကျွန်တော်တို့ဖြစ်လာတော့မှဒီကနေ့တော့ဟိုတုံးတက်လို့ရမှာပေါ့ပြောလို့ရမှာအောင်ဗျမင်းရွာမှာတိုက်ပွဲပြင်းထန်နေချိန်ကံကောမျိုးနဲ့စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးနဲ့ဆက်တိုက်နေပါပစ်ခတ်ခဲ့တာကြောင့်မင်းရွာထဲလက်နက်ကြီးကြားရောက်ပောက်ကွက်ခဲ့ပြီးမင်းရွာဒေသခံအသက်80အရွယ်ဦးအောင်ဆန်းနဲ့အသက်39နှစ်ရှိဦးမျိုးလင်တို့လက်နက်ကြီးစထိမှန်ကပွဲချင်းပြီးတေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အန်ဒီကတော့ဆုံးသောအတေဟိုဆုံးလေးရတဲ့ရှောင်နေတာဆိုတော့ခုလည်းရှောင်နေကြတယ်ဒေသခံလက်နက်ကြီးစဒီအဲ့ဒါတော့သူတို့ကံကောကနေပြီးတော့မှဟိုဒီမင်းရွာစကန်းကိုစစ်ကူနေနေဟောင်ဝင်စာနဲ့လမ်းပြည့်လို့အဲ့ဒါမှအဲ့ဒီလက်နဲ့ကြီးထိပ်သွားတာပေါ့။အကျောင်းကတော့ကံကောကနေပြီးတော့မှတော့ထွက်တယ်ဒါမှမင်းရွာအထီတော့မရောက်ဘူးသူတို့ဒီအထွက်တော့ပြထားတယ်ပြီးခဲ့တဲ့အကုန်လာတုန်းကလည်းမင်းရွာရဲကင်းစခန်းကိုကာကွယ်ရေးတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ချိန်စခန်းမသိမ်းနိုင်ပဲပြန်လည်ဆုတ်ခွာခဲ့ရမှုပါတယ်။မင်းရွာရဲကင်းစခန်းသိမ်းပိုက်ခံရပြီးနောက်စစ်ကောင်စီကကံကောမျိုးပပလဲကိုကာကင်းတွေချထားပြီးကံကောမျိုးနယ်ထက်ကရဲကင်းစခန်းတွေကိုလည်းအင်အားဖြည့်တင်းနေတယ်လို့ဒေသခံတွေကပြောပါရယ်။ကံကောမျိုးမြောက်ပိုင်းတောင်ခင်ရန်ရွာရဲကင်းစခန်းကိုလည်းမြောက်ခင်ရန်ပြူစောတီရွာကစစ်ကောင်စီနဲ့ပြူစောတီတွေကနိုဝင်ဘာလ3ရက်နေ့ညနေပိုင်းမှာအင်အားလာရောက်ဖြည့်တင်းခဲ့တယ်လို့သိရပါရယ်။ကျွန်မဟန္နာပါ။